ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့နံပါတ်2နဲ့ရိတ်ခင်ရတဲ့စာရေးဆရာမကြီးတယောက်ကြောင့်ကိုတင်ဆက်ပေးမှာပါရှင်ပရိသတ်များရှင်ဒီကြောင်ရီကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်တွင်းပြည်ပသုတရတ္တဆောင်လင်းတို့နဲ့အတူဖြစ်အမှန်တဲထိရင်ဖို့ကိုရိစကြောင်းတွေကိုစင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့နီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်စာရေးဆရာမကြီးခင်မျိုးချစ်ကိုမြမပြည်ကြောင်းအင်္ဂလိပ်ဘာသာနဲ့ရေးသားခဲ့သူဖြစ်လူတီများသလိုလွတ်လည်ရေးကြိုးပမ်းမှုပါဝင်ခဲ့သူဖြစ်လဲထင်ရှားပါတယ်။နောက်မြမမျိုးသမီးတွေကိုယဉ်ကျေးမှုစင်လာတွေနဲ့ဖိနှိပ်ထားတာတွေကိုအစောဆုံးထောက်ပြနိုင်ခဲ့သူတစ်ယောက်ပဲဖြစ်ပါတယ်ရှင်။ခင်မျိုးချစ်ကမခင်များဟာပကံကြောက်စာရုံမှာအလုပ်လုပ်တဲ့မြမပညာရှိဥပေနဲ့ဗမော်ခင်လေးကြီးတို့ရဲ့မြေးဖြစ်လို့နန်းရင်းနဲ့မကင်းနဲ့မိသားစုအတိုင်းဝိုင်းမှာကြီးပြင်းခဲ့တာပါရှင်။နောက်ပါကြီးတော့ဖျားလက်ထက်ကကြည်ဝင်းကြီးဦးကျော်ခေါင်းနဲ့မင်းနမီကကလောင်ရှိဝင်းကြီးဦးမောင်ကလေးတို့တားဖကလည်းခင်မျိုးချစ်ရဲ့ဘိုးဘေးတွေဖြစ်ကြပါတယ်။ဒါကြောင့်ခင်မျိုးချစ်ဟာစာရေးဆရာအသင်းပြဆက်တပုံမှာသူနဲ့ဆွေမျိုးမကင်းနဲ့ဒိုင်းတွင်းဝင်ကတော့ဖြစ်တရုပ်ဆောင်ခဲ့တယ်လို့စာရေးဆရာမကြီးတကုံးခင်ခင်လေးကပြောဆိုခဲ့ပါတယ်။ဘိုးဘွားရေစီကခင်မျိုးချစ်တီးခဲ့ရတဲ့မြမရာဇဝင်ဖြစ်ရတွေဟာနောက်ပိုင်းမှာသူအင်္ဂလိပ်ဘာသာနဲ့ရေးမယ်မြမယဉ်ကျေးမှုစာအုပ်တွေရေးတောင်းမြင့်ဖြစ်လာခဲ့ပါတယ်။တခါသူနဲ့ဘွားတွေးတော်ဆက်တဲ့မင်းနှုံးမင်းရဲ့သမီးတော်တပားနဲ့တူနေခဲ့စဉ်ကဖဲရိုက်တခြင်းဆိုပုံပြောတာတွေလောက်ကြတယ်လို့သူကပြန်ပြောင်းရေးပြခဲ့ပြန်ပါသေးတယ်ရှင်။ငယ်စဉ်ကလေးဘဝမန္တလေးအိမ်တော်ရဖះမှာခါရော်မီလာမုန်နဲ့လက်ဖြစ်ချက်မီနိဗ္ဗတ်တော်ကားတွေကြည်တာကနေသူ့ဘဝစာဖက်ဝါသနာဆလာခဲ့တယ်လို့ခင်မျိုးချစ်ကစာအုပ်စဉ်ကျေးဇူးဆောင်မှမှရေးခဲ့ပါသေးတယ်။ဥပုံညာနဲ့လှိုင်းထိတ်ကောက်တင်တို့ရေးတဲ့စာတွေကိုကလေးဘဝကလေးကအလို့ရအောင်ဖတ်ရှုလာခဲ့တယ်လို့ကြောင်းတက်တဲ့ကမာလည်းအင်္ဂလိပ်ကနေဝင်စာပေတွေနဲ့နှီးဆက်ခဲ့ပါတယ်။ဒါကြောင့်သူ့ဘခင်ပလေးရရှိရဲ့မိတ်ဆွေအစိုးရရရှိကြီးတွေကအင်္ဂါစာအုပ်တွေကိုမှွေနောက်ဖတ်ရှုပြီးရှေ့စပီးယားနဲ့ခြားအင်္ဂလိပ်စာရေးဆရာကြီးတွေရဲ့လက်ရာတွေကိုအလွတ်ရတဲ့အထိသူဟာကျွမ်းဝင်လာခဲ့သူပါရှင်။ဒီအခြေခံတွေနဲ့နောက်မှအင်္ဂလိပ်စာပို့ချတာတွေလုပ်ခဲ့သလိုအင်္ဂလိပ်စာရေးဆရာမဖြစ်ပါအောင်မြင်ခဲ့ပါတယ်။သူတို့ကကခင်မီတဲ့အနောက်နိုင်ငံတွေမှာဒီလိုစာပေမျက်နှိုးတွေအမျိုးသမီးတွေအတွက်တလန်းတွေရှိပေမယ့်မြမအမျိုးသမီးတွေကိုထေစာရှင်စာတက်ပြီးရောသဘောထားတဲ့ခေတ်နောက်ကျတဲ့အတိုင်းဝိုင်းမှာတော့ဒါဟာလက်မခံနိုင်စရာဖြစ်ခဲ့ပါတယ်။နောက်ပြီးရှေးရိုးဆန်တဲ့မိဘအုပ်ထိန်မှုတွေကြောင့်သူဖြစ်ချင်တဲ့ဘဝကိုစိတ်ကြိုက်မတီးဆောက်နိုင်ခဲ့ပါဘူးရှင်။ဒါကြောင့်ဆရာဝန်ဖြစ်ချင်တဲ့ခင်မျိုးချစ်အလောင်းလျာမခင်မြဟာကောလိပ်မှာတနည်းပဲနေပြီးကြောင်းထွက်ခဲ့ရပါတယ်။ကျောင်းမကစင်းမှာသူ့ဘာသာပြန်တဲ့ကဗျာတစ်ပုဒ်ကိုဖော်ပြရာအဲ့ဒီဒါဒေါ်တန်းရင်ကပေးတဲ့ခင်မျိုးချစ်အမိကိုရရှိခဲ့ပါတယ်။တကုံမကစင်းမှာဝိတ္ထုရေးပြီးစာပေဘွားကိုစတင်ခဲ့ပါတယ်ရှင်။မင်းကလေးဝိတ္ထုရေးတာကိုပျက်စီးတာလို့သတ်မှတ်တဲ့မိသားစုတောင်းဝန်းကတော့မနှိမ့်မြို့တဲ့ကြားကတွန်းလန့်ဖောက်ထွက်ခဲ့ရတာပါ။အပြင်ဘက်အလုံးလုံးချင်းမိမဲအရာရှိသမီးဟာအပြင်မှာအလုံးလုံးမရဘူးဆိုတဲ့ချုပ်ချယ်မှုတွေကြောင့်လုတ်ခွေမတာခဲ့ပါဘူး။နောက်ဆုံးအဖိုးဖြစ်သူကိုညီနဲ့ရန်ကုန်ကတိုးတက်ရေးမကစင်းမှာအက်ဒီတာအလုပ်ရရှိခဲ့ပါတယ်။တကုံခင်ခင်လေးနဲ့တကုံခင်လေးဆွေနောက်အမျိုးသမီးစာရေးဆရာပြည့်ထွန်းပေါလာသူတွေရဲ့ခင်မျိုးချစ်ဟာမာလာလူထုတော်မှာဂျာနေကျော်မမလေးတို့တဲ့စောတဲ့ကလောင်ရှင်တချောင်းဖြစ်ခဲ့ရပြန်ပါတယ်။အဲ့ဒီနောက်တခင်နိုင်ငံရေးသမားတွေနဲ့ဆက်မိပြီးထောင်သုံးအပြည့်ရေးတော်ပုံမှာပါဝင်ခဲ့ရကဘောအောင်ကျော်ကြတဲ့နေ့မှာပဲခင်မျိုးချစ်လေးနံပါတ်တုံးနဲ့ရိုက်ခံခဲ့ရပါတယ်။ဒီဖြစ်စဉ်ကိုဗြိတိရှ်စာရေးဆရာကြီး H.Jewler ကစာရေးဆရာတွေနဲ့တွေ့တဲ့ပွဲမှာခင်မျိုးချစ်ကဓာတ်ပုံတွေပြပြီးတိုင်ကြားခဲ့ပါတယ်။တစ်ဖက်မှာလည်းနိုင်ငံရေးသမားတွေနဲ့ပေါင်းရင်သူတို့ရဲ့အမျိုးသမီးကိုနှိမ်တဲ့အကျင့်ကိုမနစ်သက်ဖြစ်လာခဲ့ပါတယ်။သူတီးဖြတ်ပြုပြင်ပေးတဲ့စာအုပ်တုပ်ကိုနေဂတီကထွက်ဝေရမှာတော့သူ့နာမည်မထည့်တာလိုမျိုးခွဲခြားမှုနဲ့ကြုံခဲ့ရတယ်လို့စာရေးဆရာပေါ်စာအုပ်မှာရေးခဲ့ပြန်ပါသေးတယ်။ဒီလိုကန့်သတ်မှုတွေကြောင့်အမျိုးသမီးဖွဲ့မှတက်ကြတဲ့ခင်မျိုးချစ်ဟာနိုင်ငံရေးမှာနေရာမပေးခံခဲ့ရတာဖြစ်ပါတယ်ရှင်။သူ့ဘောမှာကန့်ကောင်းတာကတော့သူ့ကိုနားနဲ့တံမိုးထားတဲ့ဥက္ကမောင်လက်နဲ့လက်ထက်ခဲ့ရတာပါရှင်။သူကဟင်းချက်မကောင်းဘူးလို့တော်ရဆွေစတဲ့စာရေးဆရာတွေကြည်စည်ရေးသားတာခံခဲ့ရပေမယ့်အမျိုးသမီးနောက်ကန်ဝတ္ထုတွေတော့ရေးခဲ့ပါတယ်။ဒီထဲမှာကောလိပ်ကျောင်းသူနဲ့မောင်နှမယောက်ျားလည်းပါခဲ့ပါတယ်ရှင်။စစ်တွင်းမှာတော့တက်မတော်မှာဘောင်းမီဝေအမှုထမ်းပြီးပြပရေဒီယိုသတင်းနားထောင်ပြီးဖြန့်ဖြူးတဲ့အလုပ်
ကိုလုပ်ခဲ့ပါတယ်။ဂျပန်ခေတ်မှာစစ်သည်နာထောင်တာဟာအမတန်ကိုအနည်းများတဲ့အလုပ်ဖြစ်ပြီးဒီတောင်ကိုခေတ်မျိုးချစ်ကမကြောက်မရွံ့ထမ်းဆောင်ခဲ့သူပါ။ဂျပန်ခေတ်အဓိပတိကရောနဲ့ပွဲတွေလိုက်ရတာကိုတော့ဟန်ပန်များတဲ့အမျိုးသမီးတွေနဲ့ဆက်ဆံရလို့စိတ်ညစ်ရတယ်လို့ကြေးသားခဲ့သူပါတယ်။စစ်မဖြစ်ခင်ဘုံပေပါမတစ်ကုံမဏီမှာခင်မုန်းနဲ့အတူအလုပ်လုပ်တဲ့သူတွေကဆိုရှယ်လစ်ပါတီကောင်းဆောင်ဦးကိုကိုကြီးပုံမှုချုပ်တင်ပင်းနဲ့ပုံမှုချုပ်ပါတန်းဓမ္မကတိကသူတို့နဲ့တီချွန်းခဲ့ပြီးဦးကိုကိုကြီးပို့ချတဲ့ဆိုရှယ်လစ်တန်းန်းကိုလည်းစစ်ပီးစာမှာတက်ရောက်ခဲ့ပြန်ပါတယ်။အဲဒီတဆက်တွေတွေကြောင့်1962အာနာသိမ့်ပြတဲ့နောက်လောက်သားပြည်သူနေစဉ်သတင်းစာကိုအင်္ဂလိပ်ဘာသာနဲ့ထုတ်ဝေရမှာသူနဲ့ဦးခမောင်လက်ကိုအက်ဒီတာဖြစ်ဝေချုပ်ကြီးနေဝင်းဆိုရကတာဝန်ပေးခဲ့ပါတယ်။ဒါပေမဲ့အစိုးရသတင်းစာမှာလွတ်လပ်ခွင့်နဲ့ရှားပါးတဲ့အတွက်သူတို့မပြောပိုက်ပဲထွက်ခဲ့ကြပြီးဥက္ကမောင်လက်ကိုတမ်းမဲ့ရာထူးပေးဖို့ဗိုလ်ချုပ်ကြီးကစီစဉ်တာကိုလည်းငင်းပယ်ခဲ့တယ်လို့ကြီးမုံဦးတောင်ကဘလူးရိုရွာစာအုပ်မှာရေးခဲ့ပါသေးတယ်။ဆိုရှယ်လစ်ခင်မာရောပြည်သူအကျိုးပြုဆိုတဲ့ဆိုင်းဘုတ်အောင်မှာအမှုပညာလွတ်လပ်ခွင့်တွေကန့်သတ်ဖို့ကြံစည်ခဲ့တာတွေကိုခင်မျိုးချစ်ကကန့်ကွက်ခဲ့တယ်လို့လည်းလန်ဒန်တက္ကသိုလ်ကမြန်မာစာကတိကအန်နာအဲလော့ကဗီအိုအေအသံလွှင့်ဌာနကိုပြောခဲ့ပါတယ်ရှင်။မြန်မာဒီမှာသတင်းစာပညာအကြောင်းသူရိယဦးသိမ်းမောင်နောက်မှာဒုတိယအစောဆုံးတော့ရေးသားထုတ်ဝေခဲ့တဲ့စာရေးဆရာဟာလည်းဒေါခင်မျိုးချစ်ဖြစ်ခဲ့ပါတယ်။ဒေါခင်မျိုးချစ်ကိုမြမယဉ်ကျေးမှုတွေကိုပြပစာဖတ်ပရိသတ်တွေနဲ့မိတ်ဆက်ပေးတဲ့စာရေးဆရာမှတူဖြစ်တည်ကြပါတယ်။မြမအမျိုးသမီးတွေမှာအင်္ဂလိပ်လိုရေးနိုင်သူတွေဖြစ်တော်များစိန်နဲ့မိမိခိုင်နှုန်းနောက်မှာထင်ရှားလာသူဖြစ်ပြီးအဲ့ဒီနှစ်ယောက်လိုပြပမှာဘွဲလိုတင်းနှန်းတက်ခဲ့တာမဟုတ်ပဲမဲ့ဒေါခင်မျိုးချစ်ဟာစစ်ပြီးမှကျောင်းပြန်တက်ဖွဲ့ယူပြီးအင်္ဂလိပ်လိုဖို့စူးစမ်းခဲ့တာဖြစ်ပါရဲ့ရှင်သူရေးတဲ့စာအုပ်တွေဟာစာရေးဆရာလေးပါတဲ့အတွက်ရှင်တို့လိုစိတ်ကူးလဲကိုယ်မူပြပါတယ်သူကိုယ်တိုင်နဲ့ဆက်အငိမ့်စားတဲ့မြမမှုပညာတွေကိုလိုက်စားသူဖြစ်လို့သူရေးတဲ့ရုပ်သေးသေးလေးတွေရုပ်နဲ့စနစ်ရာသီပေါ်တော်တွေအကြောင်းစာအုပ်တွေကတော့လူကြိုက်များခဲ့ပါရဲ့ရှင်ဒါပေမဲ့ပကန်းသမိုင်းကိုစိတ်ကူးနဲ့ဖွဲ့တဲ့အနော်ရထားနဲ့သူရဲကောင်းများအကြောင်းစာအုပ်ကတော့အစိုးရသတင်းစာမှာရေးခဲ့တာဖြစ်ပေမဲ့ယနေ့ထိထင်ရှားဆဲဖြစ်ပါတယ်။နောက်ပိုင်းမှာစာအုပ်နာမည်ကိုလူတွေကြားကဘယင်းလို့ပြောင်းလဲထုတ်ဝေခဲ့တာကတော့အာနာရှင်ဖြစ်သွားတဲ့ဗိုလ်ချုပ်ကြီးနေဝင်းကိုပြောင်းလောင်းသလိုရှိနေခဲ့ပြန်ပါတယ်ရှင်။ဆိုရှယ်လစ်တကားပိတ်ခံရတဲ့ခေတ်မှာမြမအကြောင်းပြပကိုရှင်းပြသလိုပြပယဉ်ကျေးမှုစာပေတွေကိုမြမတွေအတွက်မိတ်ဆက်ပေးတဲ့အလုပ်ကိုလည်းလူမှုပညာတတ်တူဖြစ်တဲ့ဒေါခင်မျိုးချစ်တာဝန်ချေပြွန်ခဲ့ပါတယ်။ဒါကြောင့်မိုက်ကယ်အန်ဆလိုဥရောပစာပေနေတဲ့နဲ့ဥရောပနုပညာမိတ်ဆက်လို့စာအုပ်တွေလည်းထွက်ရှိခဲ့ပါတယ်။ဒေါခင်မျိုးချစ်ဟာ1988ကာလအတွင်းမှာလဲငါပြောမယ်ရွှေရှင်ဘီရင်ရဲ့နှင်းစင်ချင်အောင်ဆောင်မနဲ့သမ္မတဒေါက်တာမောင်မောင်ကိုဝေဖန်ခဲ့ပါတယ်။ကိုမောင်မောင်ရဲ့မမများတို့နိုင်ငံကြီးဟာပလိနိုင်ငံကြီးဖြစ်သွားမှာပေါ့လို့သတိပေးခဲ့တဲ့ဒေါခင်မျိုးချစ်ဟာစစ်အစိုးရအုပ်ချုပ်မှုကိုတတရားချင်းတွေ့ကြုံခဲ့ပြီးဆယ်နှစ်ကျော်မှကွယ်လွန်ခဲ့ရပါတယ်ရှင်။သူကွယ်လွန်ချိန်မှာတော့သူဟာမြန်မာပြည်ကနိုဘယ်ဆုရတိုက်ခံကောင်းဆောင်ကိုလက်ခံတွေ့ဆုံရတဲ့ရှာရှာပါပါအမျိုးသမီးတယောက်လို့ပြည်ရင်ထုတ် independent သတင်းစာကရေးသားခဲ့ပါတယ်။စစ်ဆိုးရခေတ်တခုမှာပညာနဲ့နေရာရခဲ့ဘူးပေမဲ့မကြိုက်လို့လမ်းခွတ်ခဲ့တဲ့ဒေါခင်မျိုးချစ်ဟာကြောက်เสียရှိရင်လည်းကြောက်ပါလှုပ်เสียရှိရင်လည်းလှုပ်လို့ရေးခဲ့ဘူးတယ်လို့အန်နာအယ်လော့ကဆိုခဲ့ပါတယ်ရှင်။ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်ဒီအချိန်ပေးပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့နေ့သစ်တွေကိုပန်းဆိုင်နိုင်ကြပါစေရှင်။